တို့နေပါအော်မေလေးကလပ်ပြီးမရဝါတောင်းနေတာပြောနေတာတော့တောင်းလို့ချင်းဒီချိန်ခဏလေးမနေဘူးအုံကျုံးနေပါပေါ်တယ်ကလပ်ဘူးอ่ะတကယ်အော်တော့ဒါအချီသားစမ်းပါကြောက်စရာကြီးဟုတ်တယ်သူ့မကြည့်ကြရင်ကြောက်စရာကြီးအနီးကတော့4,500တဲ့ပုံနာကတိုက်လို့တယ်4,500လမ်းထိတ်ကပထမတော့အဲ့ရှေ့ကပကြီးကားကြီးထင်တယ်ဒါမျက်မှန်ကြီးနဲ့လာပါလည်းမသိဘူးနော်ပြီးတော့မှအဲ့အောက်ကစက်ခုံပေါ်ကပကြီးကားဖြစ်နေတယ်အဲ့ပကြီးကားဆိုရလှမ်းရိုက်လို့မမြင်ရတော့ဘူးပေါ့နော်မြင်ရပြီစက်ခုံဒီဘောဟာလားပေါ်နေမှာအော်သိသူတို့ပြောတာတော့အဲ့ပကြီးကားဘလူးပကြီးကားတဲ့ဘလူးကြီးကနေပေါ့အသက်ဝင်လာပြီးတော့ဒီလိုတွေဖြစ်တယ်ပေါ့ပြီးတော့အမှဆရာ4ယောက်လာတယ်တဲ့3ယောက်ကတော့မနိုင်လို့ထွက်ပြေးသွားတယ်ဆိုလာတယ်ကိုမျက်စိနဲ့မမြင်တော့လည်းမသိဘူးကိုကနောက်ကျောက်မှရောက်တော့ဘူးဆရာတယောက်ကတော့သူကတော့နှင်ထုတ်လိုက်ပြီတဲ့ဘေးကနေထွက်သွားပြီတဲ့အဲဆရာရောက်လာတယ်ပြစ်လိုက်တယ်ရှင်းလိုက်တယ်ရိုးကိုထွက်သွားတယ်ရှင်းထွက်သွားတာရိုးကိုထွက်သွားပြစ်လိုက်ဟိုဘက်ကနေပြီးတော့ရိုးဆိုပြီးတော့လေကျွန်တော်ကမတွေ့ဘူးခင်ဗျားတို့တွေ့လားတွေ့တယ်ကျွန်တော်ပြန်ရိုက်ပြီနော်ဘာမရှိတော့ဘူးဟာဟိုဟာပြီးတော့လေမနေ့ကနဲ့တနေ့ကနဲ့ပြောဆိုအဲ့လိုတော်တော်ဆိုးရဘယ်လိုဖြစ်လဲတက်ခဲလို့ဆိုးတယ်မှန်ကွဲဖန်စားအကုန်လုံးကြီးကအဲ့ရပိတ်ထားတယ်ဆိုတော့တောင်းတုတ်သဘောမျိုးဖြစ်ညနေပဲပိတ်ထားဒီတော့ပိတ်ဟုတ်တယ်အားပုံကြီးတွေနည်းနည်းဘုန်းကြီးကပုံကြီးတမှာပထမဆရာနဲ့လုပ်တာမရဘူးဟုတ်ကဲ့ရှိတယ်ဒီလိုဟာတကားရပါစေဆက်လိုက်တဲ့နိုင်တို့ဒီချင်းတော့ရှိတယ်ဒီဘက်ကတော့အားတယ်မကြောက်ဘူးပြန်ပြီးတော့ဘလုံးကနေပြီးအများကြီး